ာသနာ့ဝင်ကြီးဌာနကနေပြီးတော့ကျွန်တော်တို့သက်ဆိုင်ရာမြို့နယ်ဖေရိုင်တိုင်းဒေသကြီးစင်ဌာနအဖွဲ့စည်းတွေနဲ့ကျွန်တော်တို့ဘက်တဲ့ဒီနိုင်ဖြည့်ရှိမှုတွေဆောင်ရွက်ရှိပါတယ်။ဒါပြင်သက်ဆိုင်တိုင်းဒေသကြီးအစိုးရတွေကလည်းဒီအတွက်တို့ရဲ့ကျွန်တော်တို့စီမံပြုလုပ်မှုတွေလုပ်တယ်။ဥပဒေမှာပြဋ္ဌာန်းထားတဲ့တို့ထုတ်မှုတွေဒါတွေကိုအင်းရန်ဆောင်နဲ့ဖြည့်ရှင်းဆောင်နိုင်ဖို့လည်းစီစဉ်ဆောင်ရွက်ရှိကြပါတယ်။အဲတန်ခါနာကအဖွဲ့စည်းရဲ့ဒီနိုင်ချက်တွေနဲ့သက်ဆိုင်တိုင်းဒေသကြီးအစိုးရတွေရဲ့ထုတ်ပြန်ချက်တွေအလုပ်ဖြစ်စုပါတယ်။တွေ့တန်းကြောင်းနေမှာကျွန်တော်သာသနာ့ရေးကနေပြီးတော့ကျွန်တော်တို့မှုခွင့်ထားရှိပြီးလုပ်လာပြီဆိုရင်တော့ကျွန်တော်တို့သက်ဆိုင်ရာဥပဒေကိုထုတ်လုပ်နေပြီးစဉ်စဉ်ဆောင်ရွက်လုပ်ငန်းစဉ်ပြဋ္ဌာန်းထားပြီးဖြစ်ပါတယ်။အဲလိုလုပ်ငန်းစဉ်တွေတိုင်းသက်ဆိုင်တိုင်းဒေသကြီးအစိုးရများကစဉ်စဉ်ဆက်ပြီးကောင်းပြီးဆောင်ရွက်မှာဖြစ်ကြတယ်လို့ပြောလို့